အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ဇင်နိုင်ထက် YouTube Channel လေးမှပြန်လည်ကြိုဆိုလိုက်ပါရယ်ဗီဒီယိုလေးမစခင်ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လေးနှိပ်ပေးသွားကြပါအောင်ခင်ဗျာကျွန်တော် white ပြထားရဲ့နေရာလေးကိုတစ်ချက်နှိပ်ပေးသွားကြပါခင်ဗျာဒီလိုလေးနှိပ်လိုက်ပါခင်ဗျာအဖြူရောင်လေးပြောင်းသွားရင်တော့ရတော့ပါခင်ဗျာကျွန်တော်ဗီဒီယိုအစ်တင်နိုင်သိရှိဖို့အတွက်ဘေးနာကျွန်တော် white ပြထားရဲ့ခေါင်းလောင်းလေးကိုတစ်ချက်နှိပ်ပေးသွားကြပါခင်ဗျာဒီလိုလေးနှိပ်လိုက်ပါဒီလိုလေးပြောင်းသွားရင်တော့ရသွားပါပြီခင်ဗျာဒါဆိုရင်တငယ်ချင်းတို့အနေနဲ့ဗီဒီယိုအစ်တင်တိုင်းသိရှိပြီးတော့ကျွန်တော်ရဲ့ YouTube Channel လေးမှာဗီဒီယိုလေးလာလို့ရရှိမှာဖြစ်ပါတယ်ခင်ဗျာအလုံးမဲမင်္ဂလာပါကျွန်တော်ဒီတစ်ခေါက်ပြန်လည်မျှဝေတော့မှာတော့ကျွန်တော်တို့အဲ Facebook ကဗီဒီယိုကြီးပေါ့ခင်ဗျာကျွန်တော်တို့ Facebook ကဗီဒီယိုကိုကျွန်တော်တို့ download ဆွဲခြင်းနဲ့အဲဘယ်လို download ဆွဲရမလဲဆိုပြီးတော့မသိရဲ့ညီကိုရေးမိထားညီကိုရေးအတွက်ကျွန်တော်တို့အဲဗီဒီယိုရေး application မလိုပဲねကျွန်တော်တို့အဲ download ဆွဲလို့ရမယ်နီလန်လေးကိုကျွန်တော်တို့ပြန်လည်မျှဝေသွားမှာဖြစ်ပါတယ်ကျွန်တော်တို့ download ဆွဲဖို့နာကျွန်တော်တို့ဖုန်းတိုင်းမှာပါရဲ့ Google application တော့ရှိမှာဖြစ်ပါတယ်ဒါမှမဟုတ် Chrome application ကိုသုံးပြမယ်ဆိုရင်လည်းရပါခင်ဗျာကျွန်တော်တို့အဲ number 1အနေနဲ့ကျွန်တော်တို့ကို download ဆွဲခြင်းနဲ့ဗီဒီယိုပေါ့နော် Facebook ကဗီဒီယိုကိုကျွန်တော်တို့ဥပမာအဖြစ်ကျွန်တော်ရဲ့ channel ထဲမှာရှိရဲ့အဲဗီဒီယိုတစ်ပုဒ်ကိုသွားပြီးတော့ကျွန်တော်တို့ဟဲ့ကျွန်တော်ရဲ့ channel ထဲမှာရှိရဲ့ဗီဒီယိုတစ်ပုဒ်ကိုကျွန်တော်ရဲ့ account ထဲကိုဝင်ကြည့်လိုက်မယ်ဝင်ကြည့်လိုက်ပြီးတော့ကျွန်တော်ရဲ့ channel ထဲမှာရှိရဲ့အဲဒီဗီဒီယိုတစ်ပုဒ်ကိုပေါ့ဗျာကျွန်တော်တို့ဒီယခုဗီဒီယိုတစ်ပုဒ်ကို download ဆွဲမယ်ဆိုရင်ကျွန်တော်တို့အဲကို download ဆွဲခြင်းနဲ့ဗီဒီယိုရဲ့အထက်မှာဒီလိုလေးအစက်ကလေး30ရှိလောက်လိုက်မယ်ခင်ဗျာ Facebook မှာဆိုရင်ကျွန်တော်တို့အဲ့နေရာလေးကိုတစ်ချက်နှိပ်ပေးပါခင်ဗျာအဲ့နေရာလေးကိုနှိပ်လိုက်ပြီးဆိုရင်တော့ကျွန်တော်တို့အဲ copy link ဆိုပြီးတော့ကျွန်တော်တို့တွေ့ပါလိမ့်မယ်ခင်ဗျာဒါမှမဟုတ်ကျွန်တော်တို့အဲ့လိုနီလန်းနဲ့မတွေ့ဘူးဆိုရင်တော့ကျွန်တော်တို့ဒီအောက်မှာရှိရဲ့ကျွန်တော်တို့ဒီအောက်မှာရှိရဲ့ကျွန်တော်တို့ share ဆိုရဲ့နေရာလေးကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်လည်းကျွန်တော်တို့အဲဒီအောက်မှာနောက်ထပ်ဒါတော့နည်းနည်းရှုပ်ပါခင်ဗျာဒီနေရာလေးမှာဒီနေရာလေးကိုနှိပ်ပေးပါခင်ဗျာ share pattern လေးအဲအဲ့နေရာလေးကိုနှိပ်လိုက်ပြီးဆိုရင်တော့အဲဒီလိုလေးပေါ်လာပြီပေါ့ခင်ဗျာပေါ်လာပြီဆိုရင် sorry ပါပျောက်သွားလို့ဒီလိုလေးနောက်တစ်ချိန်နှိပ်လိုက်မယ်ဒီလိုလေးပေါ်လာပြီဆိုရင်တော့ကျွန်တော်တို့ copy ယူရဲ့ဥစ္စာလေးကိုနှိပ်လိုက်ရှင်လေးရပါခင်ဗျာဘလူနီနဲ့ copy ယူကျွန်တော်ဆောင်းနာပြောသလိုဒီနာလေးမှာရှိရဲ့စက်ကလေး30ကိုနှိပ်ပြီးတော့ copy ယူခဲ့လိုက်ပေါ့ခင်ဗျာကျွန်တော်တို့ဒါဆိုရင်တော့ကိုယူခဲ့ရအောင် copy ယူတဲ့ဖိပြီးတော့ copy လေးကိုနှိပ်ရဲ့နှိပ်ခဲ့ပြီးတော့အရင်ကျွန်တော်တို့ဒီ Google ထဲသို့မဟုတ် Chrome ကိုကြိုက်တဲ့ထဲကိုတစ်ချက်ဝင်ပြီးပါကျွန်တော်တို့ Google လေးနဲ့ပြပြီးမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ Google ထဲရောက်ပြီးဆိုရင်ဒီချက်ပါမှာရှိရဲ့ကျွန်တော်တို့မတိသေးတဲ့မိတ်ဆွေတွေအတွက်ကျွန်တော်တို့ဒီချက်ပါနေရာလေးကိုကျွန်တော်တို့ဒီနေရာလေးကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးတော့ကျွန်တော်တို့ F A C E B O O K P O P P O V I D E O video D O W M N O A D E R ကျွန်တော်စလုံးပေါင်းပေါင်းရတယ်လို့လေးသေချာလေးမလွဲအောင်ပေါင်းပြီးတော့ကျွန်တော်တို့ရှာကြည့်လိုက်ပါခင်ဗျာကျွန်တော်တို့ရှာလိုက်မယ်ဆိုရင်တော့ကျွန်တော်တို့ခဏလေးစောင့်ပေးပါခင်ဗျာဒီလိုလေးပေါ်လာပါလိမ့်မယ်ခင်ဗျာဒီလိုလေးပေါ်လာရင်ဒီယခုကျွန်တော်ထောက်ပြထားတဲ့ပုံလေးနဲ့အတိုင်းလေးပေါ်နေပါလိမ့်မယ်ဒီပုံလေးနဲ့ဥစ္စာလေးကိုကျွန်တော်တို့လင်းလေးကိုလိုက်ရှာလိုက်ပါခင်ဗျာလိုက်ရှာပြီးတော့အရင်ကျွန်တော်တို့ဒီမာစီရဲ့အပြာစာတန်းလေးကိုကျွန်တော်တို့နှိပ်လိုက်မယ်ဆိုရင်တော့နှိပ်လိုက်မယ်နှိပ်လိုက်မယ်ဆိုရင်တော့ခဏစောင့်ပေးပါခင်ဗျ။အဲဒါဆိုရင်တော့ကျွန်တော်တို့ဒီနေရာလေးရောက်သွားပြီဆိုရင်တော့ကျွန်တော်တို့အစွမ်းက copy ယူခဲ့တဲ့ဥစ္စာလေးကိုဒီနေရာလေးမှာထည့်ပေးရမှာဖြစ်ပါခင်ဗျ။ဒါဆိုရင်တော့ထည့်ဖို့အတွက်ကျွန်တော်တို့ဒီနေရာလေးမှာကျွန်တော်မလုပ်သက်သေးတဲ့အတွေ့အတွက်တရားလေးတင်ပြပေးရပါ။ဒီနေရာလေးကိုကျွန်တော်တို့ဖိထားလိုက်ပါခင်ဗျ။ကြကြာလေးဖိထားလိုက်။ဖိထားလိုက်ရင်ဒီမှာအဲ sorry ဖိထားလိုက်မယ်ဆိုရင် PAST pass ဆိုပြီးတော့ကျွန်တော်ထောက်ပြလို့မရလို့ပါခင်ဗျ။ဒီနေရာလေးမှာ PAST pad ဆိုပြီးပေါ်နေပါလိမ့်မယ်။အဲပေါ်နေတဲ့ PAST pad ကိုနှိပ်လိုက်မယ်ဆိုရင်တော့ကျွန်တော်တို့အဲအစောနာ download ယူအဲ copy ယူလာတဲ့ဥစ္စာလေးရသွားပါပြီခင်ဗျ။ရသွားပြီဆိုရင်ကျွန်တော်တို့ဒီဘေးမှာရှိတဲ့ download ဆိုတာလေးကိုတစ်ချက်နှိပ်ပေးပါခင်ဗျ
ဒါအောင်လို့ဆိုတာလေးကိုနှိပ်ပြီးပါမယ်ခဏဆောင့်ပေးပါလိုင်းမကောင်းတဲ့သူတွေအတွက်ဆိုပူဆောင်ရပါမယ်ခင်ဗျကျွန်တော်တို့အဲဒီနေရာလေးရောက်ပြီဆိုတော့ကျွန်တော်တို့အဲကိုအစောင်းနှောင်းတာထောင်းတဲ့ဗီဒီယိုရဲ့ပုံလေးရယ်ကျွန်တော်တို့ဒုတိယတစ်ခုကတော့ကျွန်တော်တို့ဒီမဲ့ download video in normal quality ရယ်ကျွန်တော်တို့ဒါကတော့ပုံမှန်တိုင်းလေးပဲထောင်းမယ်ပေါ့ဒါတော့ကျွန်တော်တို့ download video in 80 quality ကျွန်တော်တို့ဗီဒီယိုအကြည့်လိုချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီအောက်ကအောက်စာနဲ့ထောင်းပေးပါခင်ဗျတကယ်လို့ပုံမှန်တိုင်းပဲလိုချင်တယ်ဆိုရင်တော့ဒီပေါ်အောက်စာနဲ့ထောင်းပေးပါကျွန်တော်တော့အဲမိတ်ဆွေတို့ကျွန်တော်တို့ဗီဒီယိုအကြည့်လေးထောင်းပြမှာဖြစ်တဲ့အတွက်ကြောင့်အောက်ကအောက်စာလေးကိုနှိပ်လိုက်မယ်ခင်ဗျနှိပ်လိုက်ပြီးဆိုရင်ကျွန်တော်တို့ဒါဆိုရင်ဒီတိုင်းလေးပေါ်လာပါလိမ့်မယ်ဒီလိုလေးပေါ်လာပေါ်သွားပြီဆိုရင်တော့ကျွန်တော်တို့အဲကိုယ့်ရဲ့ဖုန်းရဲ့ဗီဒီယိုထားရတဲ့သို့မဟုတ်ပုံလေးထားရတဲ့မယ်ဗီဒီယိုဖိုင်လေးရောက်ရှိသွားမှာဖြစ်ပါခင်ဗျဒါဆိုရင်တော့တစ်ချက်သွားကြည့်လိုက်မယ်ဗီဒီယိုဖိုင်ရောက်လားမရောက်လားကျွန်တော်တို့သွားကြည့်လိုက်မယ်ဆိုရင်တော့ gallery တဲကိုကြည့်လိုက်မယ်ဟဲ့ကြည့်လိုက်မယ်ဆိုရင်တော့ကျွန်တော်အစောနာဒေါင်းပြထားရဲ့ဒေါင်းတာအခုဒေါင်းလိုက်တဲ့ဗီဒီယိုလေးကြည့်လိုက်မယ် quality အနေနဲ့ကျွန်တော်တို့ကြည်လားမကြည်လားတစ်ချက်ကြည်လိုက်မယ်ပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့ပုံလေးပုံအဖြစ်လေပုံအနေနဲ့လေတော်တော်ကြည်ရဲ့ကျွန်တော်တို့ဒါဆိုရင်တော့ဗီဒီယိုကိုကျွန်တော်တို့ Facebook ကဗီဒီယိုရောဘယ်ဗီဒီယိုမဆိုကျွန်တော်တို့အဲအလွယ်ပြန်ပြီးတော့ဒေါင်းလို့ရပါတယ် application ကတော့ကျွန်တော်တို့ဖုန်းထဲမှာရှိရဲ့ Google application ဒါမှမဟုတ် Chrome application ပဲလိုအပ်ပါတယ်ခင်ဗျအားလုံးပဲအဆင်ပြေကြပါစေခင်ဗျไลค์လုပ်ကြည့်လို့အဆင်ပြေရဲ့ဆိုရင်ကျွန်တော်ရဲ့ YouTube channel လေးကို subscribe လေးလုပ်ပြီးတော့အားပေးခဲ့နိုင်ပါတယ်ခင်ဗျ။နောက်ဗီဒီယိုလေးကိုပြန်ပြီးတော့ကြည့်ဖို့အတွက် subscribe လေးလုပ်ပေးခဲ့ပါ။အားလုံးကိုကြည့်ရှုပေးတဲ့အတွက်ကြောင့်ကျေးဇူးထူးတင်ရှိပါတယ်ခင်ဗျ။